မြန်မာနိုင်ငံမှာကိုဗစ်ကာကွယ်ဆေးတွေကိုပြည်သူတွေကိုထိုးပေးနေပါပြီ။ကိုဗစ်တတိယလှိုင်းတန်းကြောင့်ယောဂကုသက်သေဆုံးသူတွေများလာနေချိန်မှာကာကွယ်ဆေးထိုးခွင့်ရဖို့တန်းစီစောင့်နေကြသူတွေလည်းရှိသလိုကာကွယ်ဆေးထိုးလိုက်မှစိုးကျိုးတွေဖြစ်လာမလားရေလို့စိုးရိမ်နေသူတွေလည်းရှိနေပါတယ်။ဒီတော့ကိုဗစ်ကာကွယ်ဆေးနဲ့ပတ်သက်လို့သိသင့်သိထိုက်တာတွေကို BBC ရဲ့ Health Matters ကျမရဲ့အစီအစဉ်မှာUK နိုင်ငံကကုသက်ယောဂနဲ့အနုဇီဝဗေဒဆရာဝန်ဒေါက်တာဆုစုထွေကရှင်းပြပေးမှာပါ။ကျမကသိတာနွယ်ပါ။ဒီတော့ဒေါက်တာဆုရေကိုဗစ်ကာဝယ်ဆေးကမထိုးမနေရထိုးဖို့လိုအပ်ပါလား။ကာဝယ်ဆေးတွေအများကြီးတဲ့မှာမြမပြည်မှာထိုးခွင့်ရတဲ့ကာဝယ်ဆေးကဆေးရနည်းတင်အနေနဲ့ဆိုရင်ဘယ်လောက်ထိရောက်မှုရှိပါသလဲကိုဗစ်ကာကွယ်ဆေးထိုးဖို့လိုအပ်သလားဆိုလို့ရှင်လိုအပ်တယ်လို့ပဲဖြေပြရစေအတိအကအကြောင်းရင်းကတော့ပါလဲဆိုကိုဗစ်ကာကွယ်ဆေးထိုးခြင်းအပြင်ကာကွယ်ဆေးထိုးတဲ့သူအတွက်ကိုယောဂမဖြစ်အောင်ရာဂိုင်းနှုန်းတော်တော်များများကာကွယ်ပေးတယ်ကာကွယ်ဆေးတော်တော်များများနီးပါးကနောက်ပြီးတော့ဒီပြင်းထန်တဲ့ကိုဗစ်ယောဂမဖြစ်အောင်လည်းပဲကာကွယ်ပေးတယ်ပြီးတော့ဒီဆေးရုံတက်ရလောက်တဲ့အထီပေါ့เนาะပြင်းပြင်းထန်ထန်ဆူဆူဝဝယောဂမဖြစ်အောင်ကာကွယ်ပေးတယ်။နောက်ကိုယ်ကိုကာကွယ်တဲ့အတွက်ကြောင့်မို့လို့ကိုယ်အနားမှာရှိတဲ့တက်ကြီးရွယ်အိုတွေထိလွယ်ရှာလွယ်တဲ့သူတွေယောဂအခန်းရှိတဲ့သူတွေစီကိုလည်းပဲကိုယ်စီကနေတဆင့်ကိုဗစ်ယောဂမရောက်အောင်မကူးအောင်လို့ကာကွယ်ပေးရတဲ့အတွက်ကြောင့်မို့လို့ကိုဗစ်ကာကွယ်ဆေးထိုးတင်သလားဆိုရင်ထိုးတင်တယ်လို့ပဲပြောပြရစီအခုမြန်မာနိုင်ငံမှာကဒီကိုဗစ်ယောဂကုသမှုတွေတိုးပွားနေတယ်ပေါ့လေကိုဗစ်ပိုး positive ဖြစ်တဲ့သူတွေလည်းတော်တော်များပါတယ်အဲ့တော့ကိုဗစ်ယောဂဖြစ်ဖူးထားတဲ့သူဖြစ်နေတဲ့သူအဲ့ဒီလူတွေကရောကိုဗစ်ကာကွယ်ဆေးထိုးနိုင်ပါသလားထိုးဖို့သင့်ပါသလားဟုတ်ကဲ့ထိုးသင့်ပါတယ်ထိုးသင့်တယ်နောက်ပြီးတော့ကိုဗစ်ဖြစ်ပြီးတဲ့သူတွေဖြစ်ခဲ့ဘူးတဲ့သူတွေလည်းပဲထိုးသင့်တယ်အတိအကားကဘာလို့လဲဆိုတော့ဒီ natural infection ပေါ့เนาะ covid ဖြစ်ထားတဲ့သူတွေသူတို့မှာဒီ antibody စဘယ်လောက်ထိခံမယ်ဆိုတာတိကျပြောလို့မရဘူးအဲ့တော့ covid ယောဂဖြစ်ခဲ့ပြီမဲ့လည်းပဲကာကွယ်ဆေးကိုထပ်ပြီးတော့ထိုးသင့်တယ်ပို့ပြီးတော့ protection ရအောင်ပေါ့เนาะထိုးကိုထိုးရမယ်ထိုးသင့်တယ်လို့ပြောပြရစီပေါ့เนาะဒါပေမဲ့အဲ့မှာတစ်ချက်ကလေးထည့်ပြီးတော့ပြောချင်တာကတော့ဘယ်တော့ထိုးရမလဲဆိုတာမျိုးပေါ့တိုက်တွန်းချက်ကတော့covid ဖြစ်ပြီးရနဲ့ recover ဖြစ်သွားပြီပေါ့เนาะမဖျားတော့ဘူးကိုလက်ကြိုက်တာရည်လည်းမရှိတော့ဘူးချောင်းမဆိုးတော့ဘူးအနံ့အနေနဲ့ပြန်ရပြီပေါ့အဲ့လို recover ဖြစ်ပြီဆိုတာနဲ့ကိုထိုးလို့ရတယ်ရက်သတ်မှတ်ချက်မရှိဘူးဒါပေမဲ့တခုပဲအားလုံးလည်းသိပြီးသားပါ covid ကပထမရက်ပိုင်းနေမှာခံစားရတာတတ်တာတလူရှိပြီးတော့အဲ့လိုနှစ်ပတ်လောက်အချိန်မှာ10ရက်နှစ်ပတ်လောက်အချိန်မှာပြင်းပြင်းထန်ထန်ဖြစ်တတ်တယ်ပေါ့เนาะအဲ့တော့အဲ့ဒီ window period လေးကြော်တဲ့အထိတော့စောင့်စီခြင်းနေပေါ့เนาะဥမာဒီနေ့ covid ဖြစ်ပြီးတော့နောက်9ရက်လောက်နေတော့အိုးကောင်းသွားပြီထင်တာပဲ vaccine သွားထိုးမယ်ဆိုတာမျိုးမလုပ်စေချင်ဘူးအဲ့တော့အကျဉ်းအမြစ်ပြောမယ်ဆိုလို့ရှိရင် covid ဖြစ်ပြီးတော့အနည်းဆုံး3ပတ်4ပတ်လောက်အထိစောင့်ပေါ့စောင့်ပြီးတော့မှပဲထိုးစီခြင်းနေပေါ့เนาะ covid ကဝယ်စေးက2ချိန်ထိုးရမယ်ဆိုရင်ပထမတစ်ချိန်နဲ့ဒုတိယတစ်ချိန်ကဘယ်လောက်လောက်ချားပြီးတော့ထိုးသင့်မှာလဲအဲ့ဒါကဆေးပေါ်မှုတည်တဲ့ကိုဗစ်ရှိရောနောက်ဒီအနောက်နိုင်ငံမှာပေးတဲ့ Pfizer ဒီလိုဆေးတွေမျိုးဆိုလို့ရှိရင်နောက်ပိုင်းစမ်းသပ်တွေ့ရှိချက်တွေအရဒီပထမတစ်ချိန်နဲ့ဒုတိယတစ်ချိန်ထိုးတဲ့ interval ပေါ့အဲ့ဒါလေးကမြန်မြန်လေးကွာလေးပိုကောင်းနေဆိုတဲ့စမ်းသပ်ချက်တွေထွက်လာတယ်ပေါ့အရင်ပထမဆုံးကာကွယ်ဆေးတွေစပေါ်တော့၄ပတ်ဆိုပြီးတော့ပြောတယ်လေဒါပေမဲ့နောက်ပိုင်းခုနကပြောတဲ့စမ်းသပ်တွေ့ရှိချက်တွေအရဒီ10ပတ်12ပတ်အဲ့လိုမြန်မြန်လေးချနိုင်လေးပိုကောင်းလေးပေါ့နော်အဲ့လိုမျိုးလေးထွက်လာတယ်ဒါပေမဲ့အဲ့ဒါကခုနပြောတဲ့ COVID ရှိဒီ AstraZeneca နဲ့ Pfizer အတွက်ပဲအဲ့တော့တခြားဆေးတွေကြောင့်ထုတ်တဲ့နိုင်ငံထုတ်တဲ့ကုမ္ပဏီရဲ့ recommendation ကိုလိုက်နာပါပေါ့အဲ့တော့အကြမ်းမြင့်ပြောမယ်ဆိုလို့ရှင်ဒီတရုတ်နိုင်ငံထုတ်တဲ့ဆေးနောက် Russia ပေါ့ဒါတွေဆိုလို့ရှင်တော့၄ပတ်လောက်အနည်းဆုံးခွာစီခြင်းတယ် COVID ရှိဆိုလို့ရှင်တော့10ပတ်လောက်ခွာလို့ရတယ်ကာကွယ်ဆေးနှစ်မျိုးကိုလူတစ်ယောက်ထဲမှာထိုးလို့ရပါဗလားဥပမာဆိုလို့ရှင်အစောပိုင်းတော့ကိုဗစ်ရှိထိုးထားတဲ့သူကအခုနောက်ပိုင်းမှာကိုဗစ်ရှိမရတော့ဘူးဒီအတယောက်စေးရမယ်ဆိုရင်အဲ့လိုနှစ်ခုကိုလူတစ်ယောက်ထဲမှာထိုးလို့ရပါလား
โอเคอะไรก็คือยังกูมีเรื่องมีกูมองเนาะอะไรย่าเรียนไม่รู้สูเรียนผิวได้ยังผิวถ้ากูคือแล้วสิสันต์ทาร์เรย่าทาร์เรย์ผิวบ่มูดีบีโรเบียบีอาซีจนล่าหน้าเส้นงานยันนี่มาจมารดียูเกนายังก็สันต์จะตะคุบผิวทว่าลาเรย์บ่เนาะดิโลมิสแมทช์บ่ปฐมสีดำยูทูเรย์ปีดูดิอาเจงูนักดำยูทูเรย์สุรามยูก็พินายเดย์สุเรย์ผิวทว่าลาเรย์ถ้าเป็นแม่ดีสันตัดชะมาดีเซอาลงกูสันทารามะหกูดีไฟซาเนี่ยแอสตราเซเนกาหนึ่งมิวเทกูเบสันทาราสุรอลล้อเซ่ recommendation ไต่ต้นจากการอดีกระบะจะมาอีกเพื่อก็อเมริกันซีดีซีโอดีที่มาอยู่กี่มาก็อาศะดีลูมิวด้วยเด็กเซกูทูบูมาเล่าพูดรอเปียวทาร์เรบอเนาะพี่นายรู้สิ่งดูที่อาจจะเจอมาปัทมาจะเจอตรงว่าทูเรซีกูเวทูว่าลูไตต้นเจเนบาลูเลยสอเดต้าเรียกเอซองไม่ยากดีรู้บอเนาะแต่เป็นแม่คู่รอชิดาบอปัทมาจะเจอยาเรซียดูที่อาจจะมาไม่ยากดอรามิวรูพี่ลูน่ามันไม่มีรูปัทมาหรือว่าบาซีทูรามันไม่ตีรูบอเนาะไอ้ลูมิวดี exceptional case ที่มาโซโลชิเองตรงยาเรซีกูทูว่าลูแต่เป็นแม่ดีเซลียาเราปูกางเมทเนี่ยดีเซลียาเราปูกางเมทเนี่ยสูบยูโรยูโรมาเล่าสิจิงโยกะขันชิดูเรอุมาพิเศษสิจูตัวเราจับกันนั่งลงบ่เลยเอลูโยกะขันชิดูเรนัดขาดีแคนเซอร์โยกะลุงยูนัดอาชีโยกะชิดูเรอ๋อโควิดสิทบทวนตัววัดละโอเคตัววัดเลยจิโลลูเรก้าปูปีดอโกช่วยยามเมทเทมาป่าเดปาลูเลสูรอดิซิจูชิดูเรแคนเซอร์ชิดูเรแคนเซอร์จังchemotherapy or radiotherapy or ယူထားတဲ့သူတွေက covid ဖြစ်လို့ရှိရင်ပိုပြီးတော့ပြင်းပြင်းထန်ထန်ခံစားရတတ်တယ်တနည်းအားဖြင့်ပြောမယ်ဆိုလို့ရှင်သေဆုံးမှုနှုန်းသူတို့မှာပိုပြီးတော့မြင့်တယ်အဲ့တော့အဲ့ဒီလိုလူတွေဒီ covid ဆေးပိုပြီးတော့ထိုးတဲ့နဲ့ပိုစုထဲမှာပါပါတယ် covid ဆေးကအဲ့ဒီလိုလူတွေအတွက်လည်းဒီဘက်တီမာစမ်းသပ်ထားပြီးသားပါအန္တရာယ် two week ပိုရှိတာမျိုးမရှိပါဘူးပိုမေးခိုင်ယောဂကာကွယ်ဆေးတို့ဘီပိုကာကွယ်ဆေးတို့ခွေးယူပြန်ကာကွယ်ဆေးပေါ့လေအဲ့ဒါလို့ကာကွယ်ဆေးတွေထိုးထားတဲ့သူတွေရောကိုဗစ်ကာကွယ်ဆေးထိုးလို့ရပါလားထိုးလို့ရတယ်အဲရောပြီးတော့လဲထိုးလို့ရရောပြီးထိုးလို့ရတယ်ဆိုတာတရက်သေးပေါ့နော်ထိုးလို့ရတယ်ဒါပေမဲ့တစ်ခုပဲတတိပေးချင်တာကကာကွယ်ဆေးအတိုင်းကသူ့ရဲ့ဘေးထွက်ဆိုးကျိုးရှိတယ်လေနော်အဲ့တော့တရက်သေးကာကွယ်ဆေးထိုးလို့ရှိရင်ကာကွယ်ဆေးအချင်းချင်းreact လောက်တာမျိုးတွေပါတယ်တော့မရှိဘူးအနေရမရှိဘူးပေါ့အကျမ်းမြစ်ပြောမယ်ဆိုလို့ရှင်ဒါပေမဲ့ပြဿနာကဘာဖြစ်လဲဆိုတော့လူနာက covid ဆေးနဲ့တခြားကာကွယ်ဆေးကာကွယ်ဆေးတစ်ခုချင်းတစ်ခုချင်းစီရဲ့ဘေးအတွက်ဆိုးကျိုးလေးတွေကိုတပြိုင်တည်းခံစားရတာပေါ့ဥပမာ covid ကာကွယ်ဆေးကြောင့်ကိုယ်ရည်လက်တွေကိုက်မယ်ဆိုလို့ရှင်အသင်းအောင်သက်ဝါ B ဆေးထိုးရင်လည်းအဲ့လိုကိုယ်လက်ကိုက်တာလေးရှိတတ်တယ်အဲ့တော့သူကတစ်ခါတည်းနဲ့ကိုဆေးသုံးမျိုးလောက်ရဲ့ဒီဘေးအတွက်ဆိုးကျိုးတစ်ခါတည်းခံစားရတော့လူနာအယံပင်မနဲ့လူနာခံရခက်တယ်ပေါ့အဲ့တော့အနည်းဆုံးတော့တစ်ပတ်သို့မဟုတ်နှစ်ပတ်လောက်တော့ချပြီးတော့ထိုးစေချင်တယ်ဒါပေမဲ့တကယ်ထိုးဖို့လိုအပ်တဲ့ကိစ္စမျိုးတွေဥပမာမနက်ကိုဗစ်ဆေးထိုးတယ်အမ်ညနေမှခွေးကြိုက်ခံရတယ်ပေါ့နော်အဲ့ဒါဆို rabies vaccine ထိုးဖို့လိုပြီအဲ့ဒါမျိုးဆိုရင်တစ်ပတ်နှစ်ပတ်မဆောင်နဲ့ဒါမျိုးကြောင့်တကယ် emergency ထိုးဖို့လိုအပ်ပြီဆိုတရက်သေးလေးထိုးပေါ့ side effect တော့နည်းနည်းလေးပူခံစားရမယ်ဒါပေမဲ့အန္တရာယ်မရှိဘူးထိုးလို့ရတယ်ဟုတ်ကဲ့နောက်တစ်ခုကကိုဗင်သေးတွေပေါ့လေသူတို့ကရော covid ကာကွယ်ဆေးထိုးရင်စိတ်ချပါလားသစ်တော်ပါလားအဲ့ဒါလေဆေးနဲ့ခွဲပြီးတော့ပြောမယ်ပေါ့နော်ဒါကတော့အခုလက်ရှိရထားတဲ့ data ပေါ်မူတည်ပြီးတော့ပဲပြောလို့ရမှာပေါ့ covid ရှိလို့ဆေးမျိုးเนาะ AstraZeneca နောက်ပြီးတော့ဒီအနောက်နိုင်ငံမှာသုံးတဲ့ Pfizer တို့ Moderna တို့ Janssen တို့ဆိုလို့ရှိရင်ဒီဘက်နိုင်ငံတွေမှာ approve လုပ်ပြီးသားကိုဝင်ဆောင်မိခင်တွေ no time မိခင်တွေအကုန်လုံးဘာအန္တရာယ်မှမရှိဘဲနဲ့ထိုးလို့ရတယ် data လည်းပြည့်စုံရှိတယ်အန္တရာယ်မရှိဘူးထိုးလို့ရတယ်လို့ပြောမယ်ဒါပေမဲ့ဒီတရုတ်နိုင်ငံကဆေးနှမျိုးနောက်ရုရှားနိုင်ငံကဆေးကားကြတဲ့ခါကျတော့ဒီကိုဝင်သေးတွေနဲ့ပတ်သက်တဲ့ data ကအရင်ကနည်းသေးတယ်ပေါ့နော်အဲ့တော့ထိုးလို့ရတယ်လို့အလွယ်တကူဖြေလို့မရသလိုထိုးလို့မရဘူးလို့လည်းပြောလို့မရဘူးအဲ့တော့ကမ္ဘာ့ကျန်းမာရေးအဖွဲ့ကပြောပြထားတဲ့အချက်အလက်တွေပေါ်မူတည်ပြီးတော့ပဲပြောရမှာပေါ့အဲ့တော့ဒီကိုဝင်ဆောင်မိခင်တွေကဒီတရုတ်နိုင်ငံကလာတဲ့ဆေးတွေရုရှားနိုင်ငံကလာတဲ့ဆေးတွေကိုထိုးမယ်ဆိုလို့ရှိရင်ကာကွယ်ဆေးထိုးလို့ရမယ်ဆိုကြကာကွယ်ဆေးထိုးလို့ရမယ်ကောင်းကျိုးဒါတွေအကုန်လုံးကိုချင့်ချိန်ပြီးတော့
တယောက်ချင်းစီတယောက်ချင်းစီကသက်ဆိုင်ရာဆရာဝန်နဲ့သက်ဆိုင်ရာဖစ်ဆီရှန်နဲ့တိုင်ပင်ပြီးတော့ဆုံးဖြတ်ပါလို့ပဲပြောပြရစီဥပမာတချို့ကိုဝင်ဆောင်တွေဆိုလို့ရှိရင်အဝါလွန်နေเนาะနောက်ပြီးတော့ဒီစီးချိုယောဂါရှိတယ်ပေါ့เนาะဒီလိုလူတွေကကိုဗစ်ဖြစ်လို့ရှိရင်ပို့ပြီးတော့ခံရတယ်ကိုဝင်ဆောင်ကိုယ်တိုင်ကိုကကိုဗစ်ဖြစ်လို့ရှိရင်သူများထပ်ပို့ပြီးတော့ကိုစိုးစိုးဝါးဝါးခံစားရတယ်ပေါ့เนาะအဲ့တော့အဲ့လိုမျိုးလူမျိုးဆိုလို့ရှိရင်တော့ကိုဗစ်စေထိုးခြင်းကမထိုးခြင်းထက်ပို့ပြီးတော့အကျိုးကျေးဇူးရနိုင်တယ်ဒါမျိုးဆိုလို့ရှိရင်တော့ထိုးတဲ့နယ်ပေါ့ဒါပေမဲ့လူနာကသိရမယ်ကိုကိုဘာဆေးထိုးမှာလဲဒီဆေးဒီ data ရှိလားမရှိလားဆိုတဲ့အကြောင်းတွေအကုန်လုံးလူနာကိုယ်တိုင်ဆရာဝန်နဲ့အတူဆွေးနွေးမယ်တိုင်ပင်ပြီးတော့လက်ခံတယ်ဆိုတော့မှထိုးမယ်ပေါ့အဲ့တော့အကျဉ်းအဖြစ်ပြောမယ်ဆိုလို့ရှိရင်ဘာဆေးထိုးမလဲဆိုတဲ့ပုံမူတည်ပြီးတော့ဆုံးဖြတ်ရလိမ့်မယ်ကိုဗစ်ကာကွယ်ဆေးထိုးပြီးသွားတဲ့အခါမှာရောဘယ်လို side effect ပေါ့လေဘေးထွက်ဆိုးကျိုးတွေဖြစ်လာနိုင်မှာလဲအဲ့လိုဖြစ်လာရင်ရောဘယ်လိုမျိုးပြုမှုလုပ်ဆောင်သင့်မှာလဲ80ရာခိုင်နှုန်းကျော်ကျော်လောက် report လုပ်တဲ့ဘေးထွက်ဆိုးကျိုးကတော့ဆေးထိုးတဲ့နေရာမှာနာတယ်ဒါပေမဲ့ဒီဆေးထိုးတဲ့နေရာမှာရောင်ရမ်းနာရောကတော့အင်မတန်ရှားတယ်နောက်တစ်ခုကတုပ်ကွေးဖြစ်တယ်လို့လေကိုယ်ရည်လက်တွေကိုက်တယ်ကြွက်သားတွေနာတယ်ခေါင်းတွေကိုက်တယ်တချို့ဆိုလို့ရှိရင်ဖျားပါဖျားတက်တယ်ပေါ့နော်ဟို low grade fever လေးရတက်တယ်ဒါပေမဲ့ဒီ side effect တွေအကုန်လုံးကပထမ48နာရီအတွင်းမှာဖြစ်တာများတယ်ပေါ့အဲ့တော့48နာရီကြော်သွားပြီးတော့မှတကယ်ကိုကိုပူပြီးဖျားတယ်ဆိုလို့ရှိရင်သက်ဆိုင်ရာဆရာဝန်နဲ့ချက်ချင်းပြပါလို့ဒါကဒီ covid ဆေးရဲ့ side effect တစ်ခြားဟာတစ်ခုခုပိုဖြစ်နိုင်တယ်ပေါ့နော်အခုတစ်ခုလေးထည့်ပြမှာကလူတိုင်းနဲ့သိပြီးသားဒီ Oxford vaccine ပေါ့နော်ဒီ AstraZeneca လို့ဟာမျိုးဆိုလို့ရှိရင်ခြေောက်သွေးခဲအုံနောက်သွေးခဲရတော့တကယ်ဆိုว่าเบรดซูจูเลရှိတတ်တယ်ဒါပေမဲ့အဲ့ဒီဟာကိုကြောက်ပြီးတော့မထိုးဘူးဆိုတာမျိုးတွေတော့မဖြစ်စေချင်ဘူးဘာလို့လဲဆိုတော့ဒါအင်မတန်မှကိုရှားရတယ်ပေါ့เนาะကိုဗစ်ဆေး dose တပန်းပေါ့တပန်းမှာ15 case ပဲဖြစ်တာလေဆိုတဲ့အခါကျတော့ percentage နဲ့ကြည့်လို့ရှင်အင်မတန်မှကိုနေတယ်ပေါ့เนาะဆိုတော့ general အဖြစ်ပြောမယ်ဆိုရင်တော့တော်တော်လေးကိုเบรดซูจูเลတွေကတာလေးတွေပါပဲအဲ့တော့ဒီဆေးထိုးတဲ့ဘက်ကနာတာတို့ဖျားတာတို့ဒါမျိုးလေးတွေမဖြစ်အောင်ကြိုပြီးတော့ဒီ paracetamol လို့ဆေးမျိုးသို့မဟုတ် ibuprofen လို့ဆေးမျိုးလေးတွေကြိုတောက်လို့ရတယ်တချို့ကြတော့လည်းတကယ်နာလာတော့မှဖျားတော့မှတောက်တာမျိုးလည်းရတယ်ပေါ့နော်ဒါလေးတွေကတော့ကြိုလုံးဝမယ်ဟာကြိုတင်သိရမယ်ဟာလေးတွေမကြောက်သွားစေချင်ဘူး48နာရီမှာဒါတွေဖြစ်တယ်ဆိုတော့လေနော်မြန်မာပြည်မှာထိုးတဲ့ covid ကာကွယ်ဆေးတွေကဆေးအာနိသင်အနေနဲ့ဆိုလို့ရှိရင်ဘယ်လောက်ထိထိရောက်မှုရှိပါလဲဆေးတစ်ခုချင်းစီကအာနိသင်တစ်ခုချင်းစီကွာတာပေါ့ပထမဆုံးဒီ AstraZeneca ဒီ COVID ရှိကိုစပြောမယ်ဆိုလို့ရှိရင်သူကဒီ COVID ရောဂါမဖြစ်အောင်80ရာခိုင်နှုန်းနီးပါးလောက်အထိကိုကာကွယ်ပေးတယ်နောက်ပြီးတော့ပြင်းထန် COVID မဖြစ်အောင်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ဆေးရုံမတက်ရအောင်90ရာခိုင်နှုန်းကျော်ကျော်လောက်အထိကိုကာကွယ်ပေးတယ်ပေါ့နော်ဒီအခုအသစ်ထွက်တဲ့ Delta variant တွေအတွက်ကိုပါကာကွယ်ပေးရဲ့နည်းနည်းလေးတော့သူကတခြားအရင် Alpha ရောနဲ့ရှင်တော့အနည်းငယ်နည်းနည်းလေးလျော့တယ်ဒါပေမဲ့ပြင်းထန် COVID မဖြစ်အောင်တော့ကာကွယ်ပေးတယ်နောက် Sinovac ကိုကြည့်မယ်ဆိုလို့ရှင်ဒီတရုတ်နိုင်ငံထုတ်တာပေါ့သူကကြတော့ဒီနိုင်ငံပေါ်မူတည်ပြီးတော့စမ်းသပ်တွေ့ရှိချက်တွေကနည်းနည်းလေးစီကွဲတယ်ဥပမာဆိုလို့ရှင်ဒီတူရကီနိုင်ငံမှာစမ်းသပ်တဲ့စမ်းသပ်မှုအရာဆိုလို့ရှင်ကိုဗစ်ယောဂါမဖြစ်အောင်သူက80ရာခိုင်နှုန်းကျော်ကျော်လောက်ထိကိုကာကွယ်ပြီးတော့ဆေးရုံမတက်ရအောင်ပြင်းထန်ကိုဗစ်မဖြစ်အောင်အထိဆိုရင်90ရာခိုင်နှုန်းကျော်ကျော်100ရာခိုင်နှုန်းနီးပါးလောက်ထိကာကွယ်တယ်လို့အဖြေထွက်လာတယ်ဒါပေမဲ့ Brazil မှာလုတ်တဲ့စမ်းသပ်ချက်အရာကတော့သူကကိုဗစ်ရောဂါမဖြစ်အောင်50ရာခိုင်နှုန်းကျော်ကျော်လောက်ထိပဲကာကွယ်ပေးတယ်။ဒါပေမဲ့အရေးကြီးတဲ့ပြင်းထန်ကိုဗစ်ရောဂါမဖြစ်အောင်ကိုသူက90ရာခိုင်နှုန်းကျော်ကျော်ကာကွယ်ပေးရဆိုတဲ့တွေ့ရှိချက်တွေထွက်လာတယ်ပေါ့နော်။နောက်တရုတ်နိုင်ငံကလာတဲ့နောက်စေးတစ်ခုပေါ့ဒီ Sinopharm ကဆိုလို့ရှိရင်ကိုဗစ်ရောဂါမဖြစ်အောင်ကိုပြင်းထန်ရောဂါမဖြစ်အောင်ဆေးရုံတက်မှုမရှိအောင်80ရာခိုင်နှုန်းနီးပါးအထိကာကွယ်ပေးတယ်။ Now ဒီ Russian နိုင်ငံကထုတ်တဲ့ဆေးဆိုလို့ရှိရင်သူကအဖြစ်အကုန်တော့မရသေးဘူးဒီ interim result ခေါ်တာပေါ့အရာဆိုလို့ရှိရင်ကိုဗစ်ရောဂါမဖြစ်အောင်80ရာခိုင်နှုန်းနီးပါးအထိကာကွယ်တယ်ပြင်းထန်ရောဂါမဖြစ်အောင်လည်းပဲဒီရာခိုင်နှုန်းဒီ80လောက်နီးပါးအထိကိုကာကွယ်တယ်အဲ့တော့အကြမ်းများအဖြစ်ပြောမယ်ဆိုလို့ရှိရင်အခုရှိတဲ့ကာကွယ်ဆေးအကုန်လုံးပြီးတော့မြန်မာပြည်မှာရနိုင်တဲ့ကာကွယ်ဆေးအားလုံးဒီတော်တော်လေးကိုအကျိုးသက်အောင်ရှိရလို့ပြောလို့ရတယ်အထူးသဖြင့်ပြင်းထန်ကိုဗစ်မဖြစ်အောင်ရာခိုင်နှုန်းတော်တော်လေးအထိကိုကာကွယ်ပေးရလို့ပြောလို့ရပါတယ်
ดิโลโควิดกาวเสียลูไดนทบูลูเรลูเปียวไปเมชัวเลยลูเจนคักขวากว่านีรามยูลูบอลีแต่ลูมยูจูเจนกาวเนี่ยนี่เรื่องไหนนะเว้ยเสียรอมาทบูเนี่ยกาวเนี่ยเนี่ยสุดเลยดูเรื่องเลชีบาร์เลยแต่ลูแต่ลูโอ้โหที่ชักจูเจนกาวเนี่ยนี่เนี่ยลูลูยาบาร์ละกาวเสียทุรารอไปเป็นนี่เอยาก็ชีเรตเจอรี่เอยาก็ถ้าที่ยาวสองนี้แหละเนาะกูไปดูเนี่ยมาสักการะพระรามพงศ์มาด้วยวูโซยงเนี่ยกูสิมากูบูลาบ่เนาะสรุปกูไหนเนี่ยชั้นส์การ์เชื่อคือยังกงโนนิยามิโอสโลเชนลูเรียยามิอาร์เคราวด์เดชเจคอมาบ่เออรอดีดีกูไปยอกาโปตคูเรเนี่ยมาหูบ่าวว่าเส้นสามเนี่ยสแฟนเดลิชิงสุดคอนเซปต์กูว่าเส้นสามเนี่ยลีก้าเบียนี่เป็นลูลาเลยดียังกงมาชีเรดีคอนโดมิเนียมโนซาอูเรน้องน้องส่งซูเปอร์มาร์เก็ตเดียสาดีแฟนเดลิชิงตีชาตัวชัดทับอยู่สนิทจะสาวทาราลาอะไรแบบอันยายแท้ด้วยมากูว่ากูเดียวแท้ดูอันยายเนี่ยเวียนเหี้ยมเนี่ยมากูบูสรามิวกาเปียวบูอันยังแค่เด็กน้องมาท้าว่ารอกูว่าดีมานี่เนี่ยขั้วขวานี่ถ้าเป็นแม่กูเนี่ยชอบไปกว่าเรามาลูเรียสีตัวพอจะได้พิจารณาพิจารณาเลยไหมถ้าเป็นแม่รีเบียนี่เป็นลูไตขัดเลยหัวปากนี่กูสิโยกาสีเลยตัวปากนี่กูสิยาวลายสุดเลยกูขั้วขวานี่ไปแม่ไอ้ที่ฟันเดลิชันจังไหมกูว่าโยกาย่านไหนดีเลยไอ้รอไอ้ที่ยาวส่งอะไรก้าวไปสิทูระไปบ่เนาะก้าวไปสิมาทูไปในขั้วขวานี่อยู่ในสุราก้าเปล่าที่กูนี่ไหนมันเลยเปล่าที่ลูเรเนี่ยอินเดเร็กมาลุกไปนี่ไหนมันเลยสุราก้านั่นนายเปลี่ยนเส้นทางจีโน่แต่บ่าวว่าแต่เกะแต่บ่าวว่านี่สิบ่ามาไอ้ยังคงแท็กเข้าไปแต่เป็นแม่โควิดก้าวไปสิทูปีที่ใจอ่ะคุณอาเปียวตัวชอบไปกว่านี่ยามเมรุและเสียยามเมแล้วเป็นเฟซมาร์กส์บ่เนาะแต่เมสุเรฮารีกูลุชอะไรกูไม่ยาบ่าวโควิดก้าวไปสิทูปีที่ใจอ่ะทารีกงน้องกูและสลับไปว่าจินตงเต้นเดลุเปียวไปอ่ะสิยาเรชิมายาเรกากวยเสียกูโทรไปรอกูกูกูเลยกากวยบ้ากูมีตาสูกูเลยกากวยบ้าจะมารู้อัตเตอร์ชิมูรู้บ้าเลยยูเคนังงากูเสียโยกันเนี่ยนู้ซีว่าไปรักเสียเว้ยด็อกเตอร์สุสุทวีชิมพยาเคราบ้าบีบีซีประเทศตัวเลยกูไปโยกันเนี่ยพัตเตอร์ลูโยติชาจะมาเยติการเสียรีเนี่ยพัตเตอร์ลูบ้าติจิมเมจินาเชียนบีบีซีเบอร์มิส@gmail.com อบจิพี burmese@bbc.co.uk กูจิพี่เสร็จตัวนั่งจ้าบาลีเชียน